အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်လက်ထက်ကြီးမီမိုးအလုပ်တွေအရန်စူးစမ်းနေပြီဖြစ်တဲ့ချစ်သူလေးအကြောင်းပြောပြလာခဲ့တယ်ပန်ကိတ်တရာရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဖေဖို့ celebrity တယောက်ဖြစ်တဲ့ပန်ကိတ်တရာကတော့သူမရဲ့ခွန်အားဖြစ်စရာစာစုတွေနဲ့သူမရဲ့ဘဝဖြတ်သန်းနေထိုင်မှုပုံစံတို့ကြောင့်ပြည်သက်တွေအားပေးခြင်းခံရသူတယောက်ပဲဖြစ်ပါတယ်အခြေအနေနဲ့ပတ်သက်ပြီးလဲပြည်သက်တွေရဲ့စိတ်ဝင်စားခြင်းအထူးခံရတဲ့ပန်ကိတ်တရာလက်ရှိမှာတော့သူမနဲ့လူမျိုးပါသားချင်းလုံးဝမတူညီတဲ့လူမျိုးခြားမျိုးသားတယောက်နဲ့တာယာတဲ့အခြေအနေတစ်ခုကိုဖန်တီးနေတာပေါ့ခင်ဗျာဒီနေ့မှာတော့ပန်ကိတ်တရာကသူမအတွက်အလုပ်တွေစူးစမ်းနေတဲ့ချစ်သူလေးအကြောင်းကိုအလုပ်တွေတအားကြိုးစားတဲ့ချစ်သူခင်းမသွားခင်လေအရန်ချစ်တယ်ဆိုပြီးအလိုပဲကောင်းလေးတွေကမိမလိုချင်ပြီးဆိုအလုပ်တွေတအားကြိုးစားကြတာလားမသိဘူးဆိုပြီးပြောပြလာခဲ့တာပါခင်ဗျာပန်းကိတ်တရာကတော့ပထမချိန်ချီရင်မှာအဆင်မပြေခဲ့ပေမဲ့ဒီတစ်ခါချီရင်မှာတော့သူ့မပေါ်တစ္ဆာရှိပြီးရှေးအတွက်လဲအလုပ်တွေစူးစမ်းတတ်တဲ့ချစ်သူလေးတယောက်ကိုပိုင်ဆိုင်ထားတာပဲဖြစ်ပါတယ်ခင်ဗျာ